Yasong Yerna Tanga, Yasong Yerna, Yerna, Yatomatu,
ชิวเตียนเนี่ยนู้นเลยสมมุติว่าสิ่งของปุ๊บสอบผู้มีอำนาจเนี่ยกระโดดจากโต๊ะตะกี้สักการะว่าปนามากุดุสีรนาพยาญาดูเจ้าฉันนี่ข้ามาสายเดชชีจินจำมาเชียงของอาวุธปีวาจินยามเป็นยามจีจินสาสีโตก่อนยุคฉันทำเองละบ่าวนุ่นเนี่ยพิจารณาปีนี้ในแบบยาวจังตุลาคมนี้เจนเดียวจะยังจูโกอาทุนนัยยากรุณีพิเศษ ดูข้าขัดใจชนิยามันยันในบันโดเรียนสอนสอนกุศิกุงับยามอบิวเลยในยาบาสีที่เสียบียาวารุณีเสียอาหารบันทีที่เกิดนาตาอาทิตย์ธรรมนากรรมอุปตะตาปีนาดามายาสามีอนุกรรมกัตวาปีนาเดคาเมบันที ทุติยามีอาหารบันทีที่เกิดนาตาอาทิตย์นาตมนากรรมอุปตะตาปีนาดามายาสามีอนุกรรมกัตวาตีลาเดกาเมบันทีตาทิยามีอาหารบันทีที่เกิดนาตาอาทิตย์นาตมนากรรมอุปตะตาปีนา ดามายาสามีอนุกรรมกัตวาตีลาเดกามีบันทีชะมังวดามีตังวดีทาอามาปานิวาสิเพียโมตัตตะภะคะวะโตอะระหะโตตัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตตัมมาสัมพุทธัสสะ Sami Damandara Nangi Sami Dangandara Nangi Sami Hokandara Sami Damandara Nangi Sami Dangandara Nangi Sami Dudiyambi Bodandara Nangi Sami Dudiyambi Damandara Nangi Sami Dudiyambi Dangandara Nangi Sami Dudiyambi Bodandara Nangi Sami Dudiyambi Damandara Nangi Sami Tadiyambi Bodhandara Nangi Sami Tadiyambi Dhammandara Nangi Sami Tadiyambi Dangandara Nangi Sami Tadiyambi Bodhandara Nangi Sami Tadiyambi Dhammandara Nangi Sami Tadiyambi Dangandara Nangi Sami Tarana Gamana Paripounam Ama Bhanila Jimbaya Bhanati Bhatta Virami Ekhavaram Tamadhi Yami Adhena Dhamma Virami Ekhavaram Tamadhi Yami Adhyama Sariya Virami Ekhavaram Tamadhi Yami Mudavara Virami Vigala Bhojana Virami Ekhavaram Tamadhi Yami Nisa Dika Harika Vituka Tatana Managana Vivekana Tarana Mandana Vibhujana Dhamma Virami Ekhavaram Tamadhi Yami Osadena Mahadena Virami Ekhavaram Tamadhi Yami Idametilam Idametilam Nibbanata Nibbanata Pisayo Pisayo Hodu Hodu Tidharani Nadaha Athenga Tamanagadam Ubodhata Dilan Damandarugan Gandava Abamadi Natambadita Amma Vaniva Jivya อาตนาโดนนี่นัทเท่าไงอ่ะชาวเศรษฐุนี่ก็จะได้กระทำตัวอย่างเสด็จคุณนี่ก็ส่งลายวิจารณ์ตรงเย่นัทเท่าสักกูนี่มีละนัสเดียเองอันนี้
มณีเรณีตาจีปิยุณิขยายปิยุณิမျိုးเนี่ยอัญชันตะยัวธรรมะตะตะนะสินตาจ้องได้ธรรมะระดิมหาธรรมตะบะธรรมโยจ้องหน่อยจีတွင်ศีลจิมบะปิโลอัตติณท้องชาว 乌西诺拉达尼乌拉达比多阿穆塔瑞托伊姆德米国民丹特马尤蒙苏德米道达伊蒙苏米东黑达比达苏罗伊阿达达那达马达那阿谢片何家阿多摩德拉比尼亚西尼杜伊比尼亚酸阿 အပိုင်းတစ်ဆက်နှစ်တရားဒေသနာတော်ဒီကနေ့ညတော်သဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုန်ကိုအာယုံပြုကာတိကျွတ်ဖွဲ့ဆိုအပ်တော်ဝန္ဒနာပနာမအာတိဒဂါထာကိုယေစုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပကောတိဟိပိယပမေယံကာလံကရုဏတော်တိတုကရာနိ ခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီးပွားလိုလာတောင်းတာဂုံပေါင်းခါသဖြင့်နာထမိညာခြင်းရှင်တော်မြတ်ဖျားသည် ကပ္ပကောတိဟိပိဂရေကပါအေအတွက်တင်ချာလို့ဖြင့်တော်လဲအပ္ပမေယံဤတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်မသောကာလံလေးအသင်ချေသိဏိကပါရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိတုကေရာနိဥ္ဇာအသက်ခြင်းလဲအင်္ဂါ မေတ္တာကြီးမှာသမိသာနှင့်တထာဇနီဆွေညင်းကြီးဟုကြည်သီထဘွယ်ငါးသွဲအစုအလုံးခဲရင်တော်မူရုကိုကရုဏတော်ဖျားဖြစ်ရန်ဤတန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်ပြီးခေရန်လက်ချေမြေလုံးအသက်ဆုံးရဲ့နှလုံးစိတ်ဝံကိုရောဤပင်မင်းသို့ကတော်ဘဝတဏ္ဍချင်းဖျားစွာရောက်တော်မူခဲ့ရရှာလိမ့်ပြီ မဟာကရုဏိကတ္တသတ္တဝါများယင်ဝေသာကဲ့သို့တဏှာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းအမြံစွာတတ္တဝါဤချမ်းသာစီးပွားလိုလာတောင်းတာဂုံပေါင်းခါသဖြင့်နာထမိညာထုရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြော့မံကိုလျော်၍ ကရောယောဂျုရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းမဟောဒရာပညာရှိနှင့်သူဤပညာစွမ်းအားအပိုင်း၁၂မေရီလာမြို့ကိုဝန်ရံထားတဲ့ တဆက်ရှိခေါ်မနေရှိတဲ့တရားတော်သောမင်းနေဦးဆောင်ချစ်တက်လာတဲ့ဆုလနီပြပရမင်းရဲ့စစ်တက်ကြီးဟာအမှန်တရားကိုမဆုံးဖြတ်နိုင်ပဲအတန်နောက်လိုက်ပြီးတော့ဖျို့ဖျဲနဲ့ပြိုကွဲပြီးဆုတ်ခွာသွားတဲ့အနေအထားမျိုးရောက်တယ်လူလောကလူတွေဟာက အမှန်တရားကိုတည်တည်ချာချာလေးလာစူးစမ်းလေးမရှိကြဘူးအတန်ကြားတဲ့နောက်လူတွေဟာလက်ညာဖြန့်ကြတာဖြစ်တယ်ဘာတဲ့လို့ပြောလိုက်တာနဲ့တပြိုင်တည်းကျန်တဲ့လူတွေကဟုတ်မဟုတ်ကိုစစ်စစ်ခဲတယ်ဒီကနေ့ခေတ်မှလည်းဒါပဲနော်လူဆိုတာအတန်ကြားတာနဲ့ပဲယုံကြည်တတ်တယ်အဲဒါကြောင့်မို့လို့တချို့အရာတွေကမဖြစ်သင့်တဲ့ကိစ္စတွေဖြစ်သွားတယ်တကယ်ကတော့ မောဒရာပညာရှိနဲ့ကေဝဒပုံနာကြီးတို့ဓမ္မယုဒ္ဓလို့ခေါ်တဲ့
चिदू गे दुगा शिखो रे सुरे ठोंडन से लागू शिम जाइन जा रहे खामा टेके शिखो रा बहुत दौले बे शिखो रे लु ऑलाइन डे तंगु लुरी हाज योम्मा बीरो ठप्पी दो जा रहा छेते को लंचाना शिखो रे लु शोंग सुरो पर म्यां कौन कौन डे बोना जी आ शिखो दो लु छेत दो रहे खामा तुरो हा सोंग सोंग बी ठप्पी दो जा पमा तमाई ने माले बे डी टाइम बे शाजुए ने माची में सुई पीमियों मा सगोटे चाल ले डाइलो लुएं द्वारा वो गाजगो ने लाइट आने गाजगो से डाजी डला भी सो भी बियों पिया द्वारे सुरा ना डामियों ओ अमंडिया को लीला तोंदा नहीं जेम शिवे ने अबोया अदान्या को फामिरो योंडे डे लुरी है अच्छे से ये को फोबिया शेखे काले डी टाइम में कने के ले डी टाइम में टिलो सोलो रे बो ना देखे सिस सिसे लीली लाला शिमे से हम मो सुंदाया ओमे अदान्ने रे मतलब आ ना ना से जाते माले बे अकुलो अदान्ने लाइम शामिरो ये बियोरे सुरे सालन डकुशे रे ली टाउंडे म्याउडे ट्वीट डे चाउडे डे योंगले रे कहाँ छोने मैं ये सेंसर कुछ नहीं मैं ये चीज़ भी हुई है ना रोबलो लोग में तो तू दूँ ही मिला ये चीज़ भी हुई है बलो लोग में अलो दूँ लाइट है छोने मैं तू ऐ नहीं रे छोंगा तभी अधेशा ले रे पाव ले रे आओ मैं छों सी अब वाले भी उसे पेनिया सी रे तू बियों लाइट है छोने उसे दिया थल्ले पो जुए जा ब्यों सुरे दानी ले जा हम ये ब्यो भी सो ठाबी ले को मची ये रो ये ब्यो भी तू ट्वे रे डाइ हो भी ये ब्यो भी सो बीर लान ट्वे रा रे अले बालो बीर रा रो जो हम ये ब्यो भी तू ब्यो रे दान नाउ लाई भी कोनो डोरे मासी रे सेंडी यो तो जुए रे सीधे मैं दरवारी आ मैं भी उल्लू सो भी रो कौन था भी कौन फिर आ जा रहा हूँ सो पहले कांचे को उठी भी रो भी ना मैं भी वो ये रे वो सेन्या मलों ने टूट अरे वे को भी जा रहे का सेन्या ने सीधे फिर लाऊं चंदे जी ने टूट रहे का तू आ सेन्या रे मैं भी उरे सुरा मैं नहीं माँ कबाब ये जी पियो वो रो मैं नहीं हूँ कबाब पियो रा रो मैं नहीं ना बो रो ये पियो रे सुना बदु बियो रा रो से मेरो ले जो आ बियो रा जो मेरो ले हो तो मैं आ बियो रा तो मैं आ मेरो ले ना सों जा रो बदु टुए के रा रो लो मेरे खा जा रो ये पियो रे सो भी परमाणु जो बी रे ये उन्हें दो टुए ये पियो रे सुना हो ला सो हो दे भोंग ने तानी चा ले दे बो इधर ये तो अच्छी में रीनिया हो मलाईये मशीने गाजो वो डेट सो बिरो चेने या कोडा भी दो इधर निया प्याकाई ने बाहो मले ठल्ले बो उसे दी चुईजा ठल्ले बो उसे दी चुईजा रने मी पियूरे सुरे सगाउ योंग बिरो तरवारी हा कोनो पिनले रे मासे मी ये रे म्योजा रो मेंडु अधिन्यासी रे चने जी ये कैटे मुझा महोभूषुरा चौपी द्वाजा राप्षिते अकुले वे शिखोदु शंकरान सुरो के वो पुनाजी का महाद्राप्यन्यासी का अज्ञान्यने लेठे वो छालाई डे बरम्या आउच्या द्वारा वो कोंगकाउटे कहमा तमे अतामिये बीरो स्याही चनो का मीला ये वाशे मखोवा ने शे मखोवा ने लो तमे कुछ से भी प्योलाई डे जगा का चेल लाऊं तो अभी आलोंगा ले बेहा के ऊपर ना ये शे खोने भी सोई लो ठेमिया तेमिया उस डजी आप यो भी है यो कोई तो अतना न्याप से तो आ रहा है सुलो रे बोना ऐरी अतना न्याप ये सी तो आ रहा ब्लाउडी आउट ये तो आ जा रहा हूँ सो शूजना तो यूजना लाउटिया नसे लेमाइलाउ वीरे यथिया
तो डाची हा फ्यो भे सोखा ठपी तो आ जा तो सोरा को तो के पुना जी हा तू शिखो रा महु बाबू मबी जा वाने तू तं मबोरो मबी जा वाने सोरा को अरे तं को बुद्ध वा मचाऊ पी जा हे सोरा तं गा लौं तो भी पी को जा रा लू रिया अलो ने मेरी लम्यो यन ने रे सिद्ध जी हा24ရက်နေ့ရောက်ပြီတော့အဲ့ဒီမှာကေဘုံသားကြီးရဲ့အတန်ကိုမနေချရတဲ့အခါမှာခိတရတ္တညာရတ္တနဲ့အခါမှာအေးစစ်စစ်သူပြောပြအဖြစ်ပြကိုအဲ့ဒီကြတော့မှအာဆိုပြီးတော့ဖြစ်သွားတယ်နော်ဒါဖြင့်ပြန်ပြီးတော့ခြစ်တတ်ကြမယ်မေဒီလာမျိုးကိုပြန်ဝိုင်းရမယ်သူတို့ပြန်ဝိုင်းရပြန်နော် ကမေရီလာမျိုးကိုပြန်ပြီးတော့ခြစ်တက်ပြီးပြန်ပြီးတော့ဝိုင်းရပြန်တယ်အဲ့လိုဝိုင်းတဲ့အခါမှာရခင်တော်ကနိပရိယေတွေနဲ့မအောင်မြင်ဘူးရခင်နိပရိယေတွေကဘာတွေတော့ဆိုရေကုံအောင်တောက်ရေကုံအောင်ချိုးရေကုံအောင်ဝိုင်းမယ်ဆိုတာလဲတောက်ရေချိုးရေမကုံအစာအာဟာရစပါး ဆိုင်းစပါးပြတ်သွားအောင်ဝိုင်းမယ်ဆိုတော့လက်ဆိုင်းစပါးကမြိုထဲမှာအပြစ်ထမင်းချက်เสียထင်းနေကိုအောင်ဝိုင်းမယ်လို့ဆိုတဲ့အချိန်မှာလည်းထင်းနေရအပြစ်အဲ့ဒါလို့နီးနေအောင်မြင်မှုမရဘူးခြေသူကိုငယ်သူကရှစ်ခိုးဆိုတဲ့ထုံတန်းစင်လာနဲ့လှုပ်တာလဲလွဲချော်သွားတယ်အဲ့ဒီတခါတော့ဘာလုပ်မလဲဆိုရင် မျိုးတွင်မျိုးပြင်အသွားလာမရှိဖြတ်လေးဖြတ်စီမံချက်နဲ့မျိုးတွေကလူတွေပြင်ထွက်လို့မရဘူးအပြင်ကလူကလည်းအတွင်းမဝင်ရအောင်လေးဘက်လေးတန်းကအကျောဖြတ်ထားလိုက်တာပေါ့အဲ့ဒီနီးနဲ့ပိတ်ဆို့ဝန်းရံထားလိုက်တဲ့အခါမှာစိတ်ကူးကဘာလို့ဆိုရင်ပိတ်ဆို့ဝန်းရံထားတော့ကြာတဲ့အခါမှာမျိုးတွေကလူတွေဟာ ထပ်ပေါက်မရှိတဲ့အခါစိတ်ပြက်ပြီးမျိုးတွေကဖွင့်ပေးလိုက်မယ်ဆိုရုံချစ်တဲ့အဲ့လိုလုပ်တာအဲ့တော့မောဒရာပညာရှိကဒီတစ်ခါဝိုင်းတာအချိန်ကြာကြာအဝိုင်းခံလို့မဖြစ်ဘူးသူတို့ရင်ထဲကကြောက်လန့်နေတဲ့ဖုတ်လိုက်အတန်းအချိန်လေးမပြောက်ခင်ဘာလုပ်တော့ဆိုတော့သူကစိတ်ကူးတယ်မတ်ရှူ ထောက်လန့်ပြီးထွက်ပြေးအောင်လုပ်မယ်တာဒါနီးတနီးပေါ့နော်ရန်သူကိုအောင်နိုင်မှုဆိုတဲ့နီးတွေထဲမှာဗေဒဥပ္ပေဆိုတာအချင်းချင်းတယောက်နဲ့တယောက်မယုံသင်္ကာတွေဖြစ်အောင်လုပ်ပလိုက်တာမယုံသင်္ကာဖြစ်တော့တယောက်နဲ့တယောက်မယုံတော့ဟိုငငယ်တော့ဖတ်ဖူးတယ်ရုရှားပြည်ဆိုတာဆိုတဲ့စာအုပ်လေးမှာမြန်မာလူရေးထားတဲ့စာအုပ်လေးဖတ်တော့ရုရှားပြည်ဆိုတာဆိုတဲ့အထက်မှာရေးထားတာ ပါမှတ်ပြီးတော့ဆိုရင်မင်းလူသုံးယောက်ဆိုင်ပြီးစကားပြောရင်တယောက်ကထောက်လိုင်းရေးဖြစ်နေတတ်တယ်မင်းပြောတာတွေအကုန်သတင်းရသွားပြီလူသုံးယောက်ဆုံမိတာနဲ့တယောက်ကထောက်လိုင်းရေးပဲတဲ့မင်းအပြစ်ပြောလိုက်မိပြီဆိုရင်တော့အဲ့ဒီလူဖမ်းခံရပြီလို့ဆိုလို့တယ်ဒုတိယကမ္ဘာစစ်ကတုန်းကဖြစ်ပျက်တွေကိုပြောပြအဲ့ဒီစာအုပ်လေးဖတ်ဖူးတဲ့လူရှိရင်တော့အသိ ရုရှားပြည်ဆိုတာဆိုစာအုပ်ရေးတာဘာသာပြန်စာအုပ်နဲ့တူပါအဲ့ဒါလို့အုပ်ချုပ်ခဲ့တဲ့နိုင်ငံမျိုးပေါ့နော်အဲ့ဒါလို့တတ်ရှုသွေးခွဲတယ်ဆိုတာတယောက်နဲ့တယောက်မယုံသင်္ကာတွေဖြစ်ကုန်သူကသတင်းပေးလားသူကအင်ဖော်မာလားသူကထောက်လန်းရေးလားလူကတယောက်နဲ့တယောက်စိတ်မချတော့အဲ့ဒီစိတ်မချလောက်အောင်ဖန်တီးတဲ့နီးစနစ်ကို မော်ဒရာပညာရှိကအတုံးချပြီးတော့အကောဗနီစစ်တပ်ကြီးကိုလန့်ထွက်သွားအောင်သူကနိပရိရဲ့ဆင်းမြန်းတယ်စစ်မတရရပဲနဲ့နိုင်တဲ့နီးတွေထားရရဆော့ပြလက်ထက်တုန်းကလည်းဆော့ပြလက်ထက်တုန်းကလည်းအလွန်ညီညွတ်တဲ့ဝေသာလီနိုင်ငံတော်ကြီးကိုအစတသမင်းက ဝင်ရောက်ကျူးကျော်တိုက်ဖြတ်ဖို့တိုက်ခိုက်ဖို့စီမံတယ်
သောသောအလွန်ညွတ်တဲ့ဝိသလိပြည်ကြီးကိုသူတကယ်သွားတိုက်မယ်ဆိုရင်နှစ်ဖက်အသေးဆုံးကြာဆုံးတာတွေများပြီးတော့အဝိဓမ္မလူတွေတေးကြမှာဖြစ်တယ်အာတော့ကမင်းကြီးကာလင်ကတိုင်းကိုသွားတိုက်တဲ့အခါမှာလူတသိန်းဟာတုံ့မှန်းဖြစ်ဖန်ခံရပြီးတော့လူတသိန်းကျော်ကအသက်သေးဆုံးသွားတယ်အဲ့ဒီစစ်ပွဲကြီးမှာပေါ့နော် တူရည်တပုံများစွာသွေးချောင်းစီသွားတယ်တသိန်းကတုံ့ပန်းဖြစ်ဖန်ခံလေရအဲ့လိုတေကျပြည့်စုံမှုတွေအလွန်ကြီးမားလိမ့်မယ်ဝေသာလီပြည်ကိုသွားတော့တိုက်လို့ရှိရင်အတော်နဲ့လဲနိုင်မှာမဟုတ်ဘူးမကရသားတွေလည်းအတုံးယုံသေးမယ်ဝေသာလီရလူတွေလည်းသေးမယ်နှစ်ဖက်အကြအရှုံများစွာနဲ့စစ်ပန်းသွားမှာပဲရှိတယ်အဲ့ဒီအခြေအနေမျိုးကိုသိတော့ ဝေဒာလီပြည်ကိုစစ်တိုက်ဖို့ဆိုတာတမန်လက်နဲ့အာကိုနဲ့သွားတိုက်လို့မရဘူးဗေဒဥပယ်လို့ခေါ်တဲ့တတ်ရှုသွေးခွဲတဲ့စနစ်နဲ့အရင်လုပ်မယ်ပြီးတဲ့အခါကျတော့မှအလွယ်တကူသိမ့်ပိုက်မယ်ဆိုတဲ့နေ့ကိုအသုံးချတာပဲအဲ့တော့ဟုတ်တယ်ဝေဒဂရပုံနာကြီးကိုအကွက်ဆင်ပြီးတော့မဂရတိုင်းကသူ့ကိုနှင်ထုတ်လိုက်တဲ့ပုံစံနဲ့နှင်ထုတ်လိုက်တာ ဝေသာလီရလူတွေယုံလောက်အောင်ကွက်ဆင်ရိုက်နဲ့ကြောတရားရင်တရားရိုက်နဲ့ပြီးတဲ့အခါဂရုံတုံးပြီးရာဇဝတ်တန်တင်လို့ရာဇဝတ်ကျော်ကနှင်ထုတ်လိုက်တယ်ဆိုတဲ့ပုံစံနဲ့နှင်ထုတ်သူကပညာရှိမှတ်ကြီးကိုဝတ္တကာရဆိုတာမင်္ဂရာတိုင်းမှာတော့ဝန်ကြီးချုပ်ပဲဝေသာလီရောက်တဲ့အခါကျတော့ဝေသာလီကလူတွေက သူကဆရာကြီးဆိုတော့သူ့ကိုဆရာတင်ပြီးတော့ပညာသင်ကြားပြန်တာပေါ့သူကလည်းအဲ့ဒီယုံလောက်အောင်ပေါင်းသင်ပြီးအချိန်တော့ယူရတယ်တတ်ရှုသွေးခွဲတဲ့လူကအချိန်အများကြီးယူရတယ်နော်ရှင်းနေသည့်ထီအောင်ပေါင်းပြီးတဲ့အခါကျမှသွေးခွဲတာသူ့သွေးခွဲပုံတွေကအမတန်မှရင့်နေနော်အတုတော်မခိုးနဲ့အဲ့ဒီမှာမင်းသားတွေကသူကပညာသင်ပေးရတဲ့ဆရာကြီးဖြစ်နေပြီ ဖြစ်တဲ့အခါတယောက်နဲ့တယောက်မတက်အောင်အထင်းမြင်နေလွဲအောင်ဘယ်လိုလုပ်တော့ဆိုအလုံးသင်ပြီးတော့အတန်းချုပ်လိုက်ပြီးဆိုတဲ့အခါမှာမင်းသားတယောက်ကိုလှမ်းခေါ်လိုက်တယ်လာပါအောင်လာပါအောင်လှမ်းခေါ်လှမ်းခေါ်တော့အဲ့ဒီမင်းသားတော့အနာနာရောက်တဲ့အခါကျတော့တူတူပါပြောတော့ဆိုမင်းဒီနေ့ဘာဟင်းနဲ့ထမင်းစားရအောင်နော်အဲ့တော့ပြောပြီးလွတ်လိုက်တော့ ကျန်တဲ့လူတွေလက်ကြည့်လက်ကြည့်နေပါပြောတာတော့ဟိုရောက်တဲ့အခါကျတော့မင်းသားတွေအချင်းချင်းတွေ့တဲ့အခါဆရာကြီးကမင်းပါပြောတာတော့ခေါ်ပြီဘာမှမဟုတ်ဘူးကမင်းအိမ်ဘာထမင်းနဲ့စားတော့မေးတာပါလားဟာဒါတော့ဖြစ်နိုင်ဘူးကျန်တဲ့ကောင်တွေမယုံတော့ဘူးမပြစ်နိုင်ဘူးနောက်တည့်ရက်လဲဒီလိုပဲမင်းမိမနေကောင်းလာမေးတယ်အဲ့ဒါမျိုးတွေ မဖြစ်နိုင်တဲ့ပုံစံလေးတွေနဲ့နာရင်ကက်ကပ်ပြီးတူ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 ပြောလိုက်တာတဦးနဲ့တဦးယုံကြည်မှုတွေမရှိကြတော့ဝေသာလီကညင်ညွတ်ပါတယ်ဆိုတော့မင်းသားတွေဟာသွေးကွဲကုန်ကြတယ်အဲ့ဒီသွေးကွဲပြီဆိုတဲ့အခါကျမှတယောက်နဲ့တယောက်အစေးမကတ်တော့ဘူးဆိုမှမကရဟိုလှမ်းတရင်ပို့တာဒီအချိန်မှာစစ်ပြင်းပြီးချစ်တဲ့ အလွယ်တကူနဲ့နိုင်ရလိမ့်မယ်ဆိုတာအကြောင်းကြားလိုက်တော့တကယ်ပဲဝေသာလီပြည်ကြီးဟာအလွယ်တကူနဲ့သဒ္ဒသမင်းရဲ့လက်အောင်ရောက်သွားတာအဲ့ဒါတွေကဟိုးရှိတော့ကြရရှိတာဗေဒဥပယ်လို့ခေါ်တယ်သူကအခုလဲမောသရာပညာရှိကဝိုင်းထားတဲ့စစ်တပ်တွေထဲမှာတတ်ရှုသွေးခွဲတဲ့နေစနစ်ကိုသူကသုံး တုံးတဲ့အခါမှာဘုသူ့ကိုအရင်စီယုံမှာတုံးဆိုခေါင်းဆောင်လှုပ်လာတဲ့ဆုလနီပြင်မရကြီးကိုအရင်ခေါင်းဆောင်ပီရင်ကြီးကိုသွားစီယုံမှာအဲ့တော့ခေါင်းဆောင်ပီရင်ကြီးကိုစီယုံဖို့ဆိုတာသူစီကတကယ်အပြောဆိုဟန်ပန်ဟန်ဆောင်ကောင်းတဲ့ပုဂ္ဂိုလ်တယောက်လေ့ကျင့်သင်ကြားပြီးသားဖြစ်တဲ့အနုကေဝတ္တဆိုတဲ့အကင်းပါပြီးတော့ဉာဏ်ပညာထက်မြက်တဲ့ပုံနာတယောက်ကို အသုံးချတယ်အဲ့ဒီကိစ္စဆောင်ရွက်ဖို့ရတယ်အသုံးချတယ်သူ့ကိုဟန်ပန်ဆောင်ပြီးတော့အပြစ်ဒဏ်ပေးပြီးနှင်ထုတ်လိုက်တဲ့ပုံစံမျိုးရောက်အောင်
ဟန်ဆောင်ရတယ်ပါလို့တော့ဆိုတော့ဝိုင်းထားတဲ့ဝင်းရထားတဲ့စစ်တပ်ကြီးကိုအနုကေဝဒပုံနာကမောဒရာရဲ့အစီမံတိုင်းပဲမောဒရာရဲ့လူတွေရဲ့အလစ်မှာရန်သူစစ်တပ်ကလူတွေကိုရှိတ်ခါထောက်ပံ့တဲ့လှုပ်လှုပ်တဲ့သူရှိတ်ခါထောက်ပံ့တဲ့လာကြလာကြစားကြဟောရစားစရာတွေပေးတယ်သူကပေးပြီးတော့သူကပြောလိုက်တယ်မင်းတို့စိတ်မပြတ်ကြနဲ့ မကြတော့ဘူးတို့နိုင်ငံလူတွေကဟိုမင်းကြီးမင်းမျိုးဖြစ်ကုန်ပြီမကြခင်မင်းတို့အလွယ်တကူဝိရိယဘယင်းနဲ့မဟောတရာတို့ဖမ်းပြီးတော့မှအဲ့တော့စိတ်မပြည့်ကြနဲ့ဆိုပြီးတော့နေ့စဉ်မုံပဲသေးစားတွေအလစ်မှာချကျွေးတယ်အဲ့လိုအလစ်ချကျွေးတဲ့အခါကျတော့ဇတ်တိုက်ထားတဲ့အတိုင်းမောဒရာပညာရှိရဲ့သူရဲကောင်းတွေကတွေ့တဲ့အခါကျတော့ ပါလောက်ထားလဲဆိုတဲ့အခါမှာရန်သူကိုအားပေးတာဆိုပြီးသူ့ဖမ်းပြီးတော့ကြောတရားယင်တရားရိုက်နဲ့ဂရုံတုံးညအပြစ်ဒဏ်ပေးတဲ့စနစ်တိုင်းပဲထိုခေတ်ကအုံးကြီးငယ်မှုန့်နေကိုခေါင်းကိုတုတ်ပြာတွေခေါင်းကိုတုတ်ပြီးအဲ့ဒီပုံနာကြီးကိုဒီဆိုင်းမော်တင်ပြီးတော့တရိုင်းမော်ကနေပြီးတော့အောက်ကိုသူ့ကိုချပေး သွားတလောက်တော့မင်းရန်သူတွေအားပေးခြင်းနဲ့ကောင်းသူတို့စီသွားနေဒုနိုင်ငံမနေနဲ့တော့လို့အော်ဟစ်ပြီးတော့ပို့လို့လိုက်တာအဲ့ဒါပို့လို့တော့ဟိုဘက်ကလူတွေလည်းဒီပုံနာကသူတို့ကြွေးထားတာဟုတ်နော်သူတို့ကြွေးထားတော့ဖြစ်မှဖြစ်ရလေပေါ့သူတို့ကြွေးလို့ပြစ်ဒဏ်ပေးရခံရတယ်လို့စိတ်ထဲမှာချင်းကုန်ကြတာပေါ့ငါတို့ကိုပြစ်ဒဏ်ငါတို့ကိုကြွေးလို့မွေးလို့ဒီပုံနာကြီးပြစ်ဒဏ်ခံရတယ်ဆိုတနာန
ตู่บิญญีสิขอตัวเลยสุรณีเปรมราเมญีสิขอตัวเลยขอตัวได้ขาจ้ะเนาะตู่พาอภิชิโนดิโนเปตันไปยะล่ะแลโดสวยขาจ้ะตู่เจ้าโหลิ้นแลพี่รอตู่เปล่าป่ะเราตู่อ่ะเตเตสึก ရှင်မင်းကြီးရဲ့စစ်တပ်တွေကိုထောက်ပံ့နေတရင်ပေးတယ်အဲ့ဒါကိုမဟောဒရာသိသွားတဲ့အခါကျတော့သူ့ကိုအခုလို့ပြစ်ဒဏ်ပေးပြီးတော့နှင်ထောက်လိုက်တာဖြစ်ပါတယ်သူဟာတကယ်ကတော့သူ့လှုပ်တာအမှန်ကန်မှာသူ့ကိုအဲ့ဒီပြစ်နဲ့အပြစ်ဒဏ်ပေးလိုက်တဲ့မဟောဒရာနဲ့မဟောဒရာကိုသူမချစ်နိုင်ဖို့ပေါ့ တမင်းကြီးဘာမှမပူနဲ့ဒီနိုင်ငံရဲ့မိတ္တလာမျိုးရဲ့တတိုင်းကခိုင်တဲ့နေရာမခိုင်တဲ့နေရာသူသိတယ်ကျုံနေတယ်မှလည်းဒီမိချောင်းနေရှိတဲ့နေရာမရှိတဲ့နေရာလူဝင်လို့ရတဲ့နေရာမဝင်လို့မရတဲ့နေရာအားလုံးသူသိတယ်ဘယ်နေရာကဝင်လို့ရတယ်ဆိုတာသူပြောနိုင်တယ် တမင်းကြီးမပူနဲ့သူ့စီမံပေးမယ်ဟိုဘုရင်ကြီးကလည်းဒီဘက်ကအပြစ်ထံခတ်ပြီးတော့မောင်းထုံလိုက်တဲ့လူဆိုတော့သူကအသုံးချခြင်းတာပေါ့နော်ဒါအသုံးချခြင်းတာအဲ့တော့ဟိုကတော့အကြံဉာဏ်နဲ့ရောက်လာတာအသုံးချခြင်းတော့ကောင်းပြီဆိုပြီးတော့သူ့အစီအစဉ်တိုင်းလိုက်ဖို့စစ်တပ်တွေကိုဘုရင်ကမိတ်ပေးထားတယ်အဲ့လောက်ထိအောင်သူကအရာရောက်သွား ရရောက်တော့ပြီဘာလို့တုံဆိုရင်မင်းတို့စစ်သားတွေကိုစစ်တပ်တွေကိုဘယ်နာကတတိုင်းကမခိုင်ဘူးအဲ့နာသွားဘယ်ကျုံးကိုဖြတ်ဘယ်နေရာကဖြတ်ဆိုတာတွေပြောတယ်သူဖြတ်ခိုင်းလိုက်တဲ့နေရာကတကယ်ကိုရဲစက်တဲ့မိချောင်းကြီးတွေရှိတဲ့နေရာဖြတ်ခိုင်းတယ်အသူပြောတဲ့အတိုင်းလုံးတဲ့လူတွေမိချောင်းကိုကြိုက်ခံရတာပါနော်တော့၆တုံးတော့ မခိုင်ကမှုဆိုတဲ့နေရာမှာအဆောင်ထူထပ်စွာချထားတဲ့နေရာဖြစ်သည့်အတွက်ကြောင့်ညာချက်ထိတာတို့လှန်ချက်ထိတာတို့အပေါ်ကမျိုးဆောင်တွေကဒီဓာတ်လန်နေနဲ့ခုတ်ထားတို့ထိပြီးစစ်သားတွေအတော်ပဲကြာဆုံးကုန်ရတယ်။
ไอ้တော့ตรายนาแล้วดูว่าไม่กายเยวจ้องหมดแล้วดูว่าไม่ผ่าเยတော့ผิดตัวไอ้หลุผิดตัวไปสุดแล้วไอ้คาจ้ะတော့สุรณีเปิ้มระเวญญีสิตัวฉิงกัดไปတော့พาเปล่าတော့ซะชิมินีเด้เนาะชิมินีเนี่ยสิตตะกะอะคูอ่ะมโหสถราปัญญาชื่อ တစ္ဆာကံနေဖြစ်နေပြီ။နော်တတ်ရှုတွေးခွဲတာ။မောဟဒရာပညာရှိရဲ့လူတွေဖြစ်နေပြီတဲ့။သေမင်းကြီးရဲ့တရားတော်တော့မင်းနေဟာလည်းပဲမောဟဒရာပညာရှိရဲ့လက်တစိုးလက်ဆောင်တွေကိုရထားလို့လက်စားတဲ့လူတွေဖြစ်နေပြီတဲ့။အားလုံးဟာမောဟဒရာပညာရှိပေးထားတဲ့ပစ္စည်းတွေကိုသုံးပြီးတော့သူတို့လက်လက်ပါယူထားကြတာဖြစ်တယ်။ဟန်ပြအနေနဲ့သာသေမင်းကြီးကို ဝဉ္ဇနေကြတာတဲ့တကယ်ကတော့ဒီလူတွေကသေမင်းကြီးအတွက်သက်ဆွန်မဲ့လူတယောက်မှမရှိဘူးတဲ့ကြည့်ကျွန်တော်ကနေဘယ်နေရာတက်လို့ပြောတာသူတို့မတက်ရဲဘူးတဲ့အဲ့ဒါတွေသူတို့အသက်ဆွန်ပြီးတော့ဒီမလုံးချဘူးအဲ့တော့သေမင်းကြီးရဲ့လူတွေဟာသစ္စာဖောက်နေကြပြီမောသရာပညာရှိပေးထားတဲ့တဇိုးလက်ဆောင်တွေကိုစားတဲ့ပုံကိုတွေဖြစ်နေ เกวุฏฏะปัญญาชีจีตองมาเวเกวุปุญญาชีอ่ะตองมาเวมโหสถราปัญญาชีสีก็ปรมยาเยรณะละทูไล่ถาโอ้เอ้อล่ะโอ้ยะถ้าจังหมดเตมินีโตกูต้องอยู่สนานแล้วสิทธิ์จีขวาท้องตูเอ้อล่ะตูลีเซ่ดาพี่รอเลยเปลี่ยนพี่รอค้อล่ะตูโกไรกูอ่ะมโหสถราเย ละกูซ้าท่าได้ปกปู่ขึ้นนี่อารมณ์ฮะตะโซ่เล่ส่องซ้าท่าได้ปกปู่นี่จริงเว้ยนอกซ้อมมาติมินีหลูสรุปจนุ๊กเดียวเผยชื่อรอดเลยจันเนี่ยหลูเนี่ยอกုံลงติมินีเว้ยไม่ชื่อรอสิตตังก็เลยติมินีด้วยไม่ไล่หน่าจ้ะรอกูจนุ๊กเปล่าน่ะกูไม่ยုံรู้สิยติมินีเนี่ยเตยอะไรบ้างตอนมินีกู သူတို့အဝတ်တွေဝတ်နေကြအဝတ်တွေကိုဝတ်ပြီးတော့တမင်းကြီးနဲ့တွေ့ခိုင်းကြည့်သူတို့ဟာမဟောဒရာရဲ့လူတွေဖြစ်နေတယ်ဆိုတာတမင်းကြီးကိုယ်တိုင်သိလိမ့်မယ်ဆိုတော့အဲ့ဒီတတ်ထဲမှာမဟောဒရာလူတွေကလွတ်ထားတာတွေအများကြီးရှိတယ်ထောက်လိုက်လွတ်ထားပြီးတော့အင်းကြီးတွေမှာနာမည်တွေထိုးထားတာကမဟောဒရာလို့ထိုးထားတယ်အင်းကြီးတွေလိုက်ပြီးနောက်ကြောမှာအင်းကြီးတွေလိုက်ထိုးထား ဘီရင်ကြီးကဆင့်ခေါ်လိုက်တဲ့အခါကျတော့အဲ့ဒီလူတွေဝတ်လာတဲ့အဝတ်တွေကြည့်လိုက်ရင်မဟောဒရာမဟောဒရာနဲ့ဖြစ်နေအကုန်လုံးသူတို့ကိုင်းတဲ့လက်နဲ့တွေကအစပြီးတော့အဲ့ဒါလို့အမှတ်တမဲ့သူ့လူတွေကလှုပ်ထားတာဘီရင်ကြီးကကြည့်တဲ့အခါကျတော့သူပြောတာဟုတ်တယ်ဟုတ်ပုံရပြီငါကနေပြီးတော့ရွရွချွန်ချွန်တရိုင်းဖြူဖြက်ပြီးမြို့တွင်းဝင် အရှင်လက်လက်ဖမ်းမှုအမိတ်ပေးပြီမဲ့လို့သူတို့တိုင်းနာတော့မကဲ့ရဲဘူးဒီလူတွေငါအတွက်သက်ဆွန်မဲ့လူတွေမဟုတ်တော့ဘူးဆိုတော့ဘီရင်ကြီးကချက်လာအလုံးဘသူ့ပေါ်မှာသူမယုံတော့ဘူးဘသူ့ပေါ်မှာမယုံတော့ဘူးအဲ့ဒါလို့တုံးတဲ့တူဟာယုံကြည်မှုတွေပျက်စီးသွားတယ်တန်တရားတွေဝင်ပြီးယုံကြည်မှုပျက်စီးသွားတယ်အဲ့ဒါလောက်ထိအောင်သူကလဲ သွေးဆောင်မှုအကောင်းတော့ပေါ့နော်နောက်ဆုံးမှာဘီရင်ကြီးကြောက်ရွံ့လာပြီဘသူ့ပေါ်မှာမယုံကြည်တော့ဘူးကေဝုပုံနာကြီးပေါ်လည်းမယုံကြည်ဘူးဟုတ်တယ်သူပြမရလူချင်းစောနဲ့ဓမ္မယုဒ္ဓစပွဲမှာလည်းသူရှုံးခဲ့တယ်ငါတို့ထွက်ပြေးငါတို့ပြေးသွားတဲ့နောက်ကလည်းလိုက်လာတယ်လိုက်လာပြီးငါတို့ပြန်ခေါ်လာပြန်တယ် သူအကျဉ်းဉာဏ်တော့ရှိပုံရတယ်ဆိုဘီရင်ကြီးကကေဝုပုံနာကြီးလည်းမယုံတော့ဘူးအနုကေဝတ္တကအာလုံခုံးတိုက်သွေးခွဲထားတဲ့အခါဘီရင်ကြီးကသူတူဦးတည်းဖြစ်နေပြီလို့ခံစားရတယ်စိတ်ထဲမှာအဲ့လိုဘီရင်ကြီးမျက်နှာပြက်ပြီးစိတ်ထဲမှာခံစားနေရတဲ့အချိန်မှာရှင်မင်းကြီးရှင်မင်းကြီးရဲ့လူတွေဟာအာလုံတဇုံးလက်ဆောင်စားထားတဲ့လူတွေကြီးပဲ ဒီမှာကြာကြာနေလို့မသိမှုခဏညတစ်ခေါင်းပါပဲရှင်မင်းကြီး
တက်ဆုပ်သွားတာကောင်းတယ်နှုတ်မဆိုရင်နောက်တည့်ရမနဲ့မိုးလင်းရင်တမင်းကြီးကိုမောဒရာပညာရှိကဖမ်းလိုက်မယ်အရှင်လန်းလည်းဖမ်းလိုက်မယ်ဆိုတော့ပူကြောက်လာတော့နော်ပူကြောက်လာတော့အနုကေဝတ္တပုံနာကိုဒီလိုဆိုရင်ငါရဲ့စီးတော်မြင်းကိုမင်းမယ်ပြင်ဆင်ပေးထားပါဆိုအဲ့ဒါလို့အနုကေဝတ္တကဘုရင်ကြီးစီးမဲ့မြင်းဟာလည်းပဲ မြင်းနေမှာချက်ဝတ်တန်းစာကိုခတ်တင်းနေဝတ်လိုက်လို့ရှိရင်အဲ့ဒီမြင်းကဘယ်တော့မှရလို့မရတော့ပြေးတာဒါပြေးသူတို့ရဲ့တင့်ကြတာပေါ့နော်ခတ်ချောင်ချောင်စီးထားလို့ရှိရင်ကတော့ခိုင်းတဲ့အတိုင်းလေးဖြည်းဖြည်းသွားခိုင်းလို့ရှိရင်ဖြည်းဖြည်းသွားတယ်မြင်းမြင်းသွားခိုင်းတဲ့အခါမြင်းမြင်းသွားတယ်ချက်ဝတ်မြင်းရဲ့ဒီဝတ်ထားတဲ့ချက်ဝတ်ကိုခတ်တင်းနေစီးလိုက်ရင်အဲ့ဒီမြင်းကမရမနာပြေးတ
ตาเนี่ยสิไปทาไปภิญญีด้วยเมียนมาเปลี่ยนพี่တော့มหาตรายะหลูတွေကိုတိတ်တိတ်စိတ်သွားပြောတယ်ဒီကနေ့ညတခေါင်းရန်สุรณีပြင်မတော်မင်းကြီးထွက်ပြေးလိုက်မယ်မင်းတို့မအေးကြနဲ့သူပြေးပြီဆိုလို့ရှင်ဥက္ကောတောင်းလဲဖြစ်အောင်ကြေကြောဘူးလူတယ်ဆိုတာသူ့လူတွေနဲ့ညှိတာ ဘီညီကိုမြင်းမော်တင်ပြီးသူကလည်းမြင်းနဲ့စီးပြီးဘီညီနောက်လိုက်ချင်အောင်ဆောင်ဘီညီမြင်းကချောက်တန်းစာဝတ်ထတာအတင်းတင်းကြကြဝတ်တိအတွက်ကြောင့်ထုံးစံတိုင်းခြေစုံပေါက်ပြီးတော့မြင်းညက်ပြေးတာအနုကေဝတ္တကနောက်ကနေလိုက်ချင်အောင်ဆောင်ပြီးပြန်လှည့်လာခဲ့တာဘီညီတယောက်တည်းပဲအဲ့ဒါမြင်းစီးပြီးတော့လက်သွားလိုက်ရဲ့အဲ့ဒီအချိန်လေးမှာတတ်ထဲမှာလက်អော်တယ် สุรณีเปญมรมินีถั่วตั้วบีปี้ตั้วบีปี้ตั้วบีเนี่ยสุรณีเปญมรมินีถั่วปี้ตั้วบีเนี่ยပြောတဲ့အခါမှာတရားတစ်ပါးသောမင်းနေရာလဲဟာဝင်စီးပြီထင်တယ်ဆိုပြီးတော့သူတို့လည်းပဲဝတ်ထားတဲ့အဝတ်တောင်မှပဲအဝတ်တွေကျွတ်ကျွတ်ယူစီယာပစ္စည်းတွေတောင်မယူနိုင်ဘူးတွေ့ရမြင်းပေါ်မှာကောက်တက်ပြီးတော့ထွက်ပြေးသွားကြတာအကုန်လုံး စစ်တပ်ထဲလဲဝင်ပြီးတော့អော်တယ်ဆိုတဲ့នេះပြောတာမင်းကြီးပြေးပြီမင်းနေလဲအကုန်ပြေးကြပြီပြေးကြဟေးပြေးကြဟေးရန်သူတွေဝိုင်းနေပြီဆိုတဲ့တက်လန့်တာပေးလိုက်တဲ့အခါမောသရာရဲ့လူတွေကမြို့ထဲကလဲអော်ဟစ်ជួយចော်ကြတယ်ဝိုင်းဟာအစီဟာအကုန်ဖမ်းလို့ဆိုတော့အကုန်ကြောက်လန့်ပြီးတော့အကုန်ထွက်ပြေးကြတော့အဲ့ဒါလူတွေရဲ့သဘာဝအဲ့တိုင်းပဲမစဉ်းစားနိုင်တော့ဘူး အတန်ကြားတဲ့အတိုင်းအလုံးကကြောက်လန့်ပြီးကုန်ထွက်ပြေးကုန်ကြတယ်ထွက်ပြေးသွားလိုက်တာမှသူတို့အဝတ်တစ်ထည်ကိုတစ်ခုနဲ့ဝတ်တဲ့အဝတ်တောင်အဝတ်ကျွတ်ကျွတ်နဲ့ထွက်ပြေးသွားကြတာအလုံးကဘာမှမယူနိုင်တော့အဲ့ဒီမှာသူတို့ယူလာတဲ့ပစ္စည်းတွေဟာတလဘုံကြီးကျန်ရစ်တယ်တန်မိုးရှိတဲ့ပစ္စည်းတွေပဲလဲတလလောက်သိမ်းယူရတယ်လို့ဆိုတာပဲเนาะအလုံး ရှိသည်မြန်ပစ္စည်းသိမ်းတာလေးလကြာတယ်အခေါမနီစစ်တပ်ကြီးယူလာတဲ့ပစ္စည်းတွေဆိုတာနေရမှာမဟုတ်တာဒါတွေလန်းနေလက်နေတွေအကုန်လုံးပြစ်ထားခဲ့ပြီအကုန်ထွက်ပြေးသွားကြဒါနိဗ္ဗရိယေနဲ့တတ်ရှုသွေးခွဲပြီးအခုလို့မဟောဒရာကတတ်လှမ်းပြီးတော့မောင်းထုတ်လိုက်တဲ့စနစ်ကိုအသုံးပြုလိုက်တာဖြစ်တယ်သူစီယုံနာမြာကြီးကိုမစီယုံဘူးဘယင်းကြီးယုံအောင်စီယုံပြီးဘယင်းကြီးကိုအရင်ထွက်ပြေးအောင်လုပ
ตุ่ยเมรามินีอ่ะตุ่ยหนีไปแล้วอยากที่อ๋อปี้ตั๋วไปตะนิดอึดมาตุ่ยเยเยโอ้เป็นนี่รอดิน้าวถ้าเปลี่ยนไปแล้วสิทธิ์ไตผู้ไม่ซึนซาเว้นะตุ่ยตุ่ยနိုင်ငံตุ่ยอยากไปตะนิดเอซิซิหนีไล่ดิเออหมอตราเปญญาชื่ออ่ะอะคุลุเมริลาภิโยยีโอ้วนยันทาเดอะคอมมิวนิสต์สัตตะจีโอ ဒီမြတ်တဲ့ချက်မပြစ်လိုက်ရပဲเนาะလှန်တဲ့ချက်နဲ့မထိုးလိုက်ရပဲနဲ့ပြုတ်ကွဲသွားအောင်ဒါသူ့ရဲ့ပညာစွမ်းအားနဲ့ဖန်တီးတာလို့ခေါ်တယ်ပေါ့เนาะယန္တုကိုနိုင်မှုဆိုတာဥပ္ပေ၄မျိုးဆိုတာရှိတာပေါ့တာမဥပ္ပေတို့ဒါနဥပ္ပေတို့ဘေဒဥပ္ပေတို့ဒါနဥပ္ပေတို့ဆိုတာအဲ့မှာဘေဒဥပ္ပေဟာ ရန်သူပြုတ်ခွဲအောင်ဖြုတ်ခွဲတဲ့နေ့စနစ်ပဲအချင်းချင်းတူနဲ့တူမတက်အောင်တတ်ရှုပ်ဖြုတ်ခွဲပြီးတူနဲ့တူမယုံသင်္ကဖြစ်
Now so ma mahodari ni lwen atwin ne we ma mamman darin ni lwen pi lo sait ta ja aw lou pi ko mong thong lai da be da ga tu ga di upe ga da ri lan ni de aswan that de de khane khit thi aw di ha thong cha lo ya ni se bo no no emada ma aswan that de ni da ho shi dong ga shi da da no ai ni ne nai ya lai da တနစ်တာများတော့မိတိလာမျိုးကြီးကရန်သူတွေကင်းစင်သွားပြီသူတို့ကြံရိတ်တဲ့အခေါ်ပရိစစ်တက်ကြီးကြံရိတ်ခဲ့တဲ့လက်နက်တွေရတနာပစ္စည်းတွေသူတို့ဝဆင်လာတဲ့ဝဆားတွေအသုံးဆောင်တွေအများကြီးရလိုက်တယ်သူတို့လူတွေအများကြီးရလိုက်တယ်အဲ့ဒီအချိန်မှာတနစ်တာတော့အေးအေးဆေးဆေး ကိုနိုင်ငံကိုနေချားတဲ့အနေထားမျိုးရောက်တယ်သို့တော့ကေဝုတ်ပုံနာကြီးကမှန်ကြည့်လိုက်တဲ့အခါမှာသူ့နှစ်ဖူးကအနေရအမာရုပ်ကိုတွေ့တဲ့အခါမှာမဟောဒရာလက်ချက်နဲ့သူအရှက်ကွဲခဲ့ရတယ်ပေါ့မဟောဒရာလက်ချက်ကြောင့်မင်းပူပေါ်အလဲမှာသူ့ကိုအရှက်ခွဲတယ်မဟောဒရာကအရှက်ခွဲရုံများမကကောင်းနေပြီးတော့နှစ်ဖူးနဲ့မြေကြီးနဲ့ပုတ်လို့နှစ်ဖူးကွဲသွားတဲ့ဒီနှစ်ဖူးဆုပ်သွားတဲ့အမယိုကြီးကလည်းရှိတယ်။မန်တွေ့တိုင်းလက်နဲ့စမ်းမိတိုင်းသူကမောဒရာပေါ်မှာအခဲမချေဘူး။ခဲမချေတော့အမြဲတမ်းစဉ်းစားနေတယ်။နီးတွေလည်းဆုံးပြီးဘလို့လုပ်ပြီးတော့ဒီမောဒရာကိုလက်စားချေရမလဲဆိုသူစဉ်းစားတယ်။ အဲ့လိုစဉ်းစားရင်ကနေပြီးသူနောက်တနည်းရအကျံရလာအကျံရလာပြီးတော့ပြင်းကြီးကိုစုရဏီပြေမရမင်းကြီးစီခါးစားဝင်တဲ့အခါမှာဝိရိယဘုရင်နဲ့မဟောဒရာတို့ကိုအနိုင်ရတဲ့နီးသူအကျဉာဏ်တစ်ခုရထားတယ်ဆိုတော့လာပြန်မလားတဲ့ငါတို့ဆိုရင်ဝတ်ထားတဲ့အဝတ်တော်မပေါအောင်ထွက်ပြေးခဲ့ရတာနော် ထွက်ပြေးခဲ့ရတယ်အခုလည်းမင်းဉာဏ်ဉာဏ်တွေကလာပြန်မလားလို့ဆိုဟာဒီတခါတော့စိတ်ချပြင်းဒီတခါတော့စိတ်ချပိုင်ပိုင်နိုင်နိုင်လုပ်ပဲပေါ့ဒီတခါတော့ဒါဖြင့်ပြောပါအောင်ဆိုတော့တင်မင်းကြီးဒီနာလေးပြောလို့တော့မဖြစ်ဘူးလူသူတွေမရှိတဲ့နေရာတင်မင်းကြီးရဲ့အိတ်ခမ်းထဲမှာသွားအောင်နှစ်ယောက်ထဲပြောမယ်သူကြံစည်ထားတော့နှစ်ယောက်ထဲပြောအဲ့ဒီမှာတခြားလူမရှိဘူး ตาลีกามาลีตะคองชื่อไอ้บิยมวยถ่าเนี่ยตาลีกามาลีตะคองชื่อไอ้ไอ้คันเนี่ยဝင်ပြီးတော့တူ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 ပါတိုင်မင်းတို့ဆိုဒီနေ့ကတော့အမတန်သေးကြတဲ့နေ့ဖြစ်တယ်ဝိရိယမင်းကြီးเนี่ยမဟောဒရာပညာရှိကိုလီဆယ်လိမ့်လဲလှည့်ပြပြီးတော့တိုင်ပြရောက်ခေါ်မယ်ခေါ်ပြီးရင်တတ်မယ်သူတို့စားချောက်ဘယ်လိုခေါ်မှာတော့ ဆို တင်မင်းကြီးမှာတဲ့အရွယ်ရောက်နေတဲ့ပင်ဆာလတ်စန္ဒီဆိုတဲ့မင်းသမီးရှိတယ်မဟုတ်လားအဲ့ဒီမင်းသမီးကရုပ်အမတမအချောမောလှပါတယ်ခုမှအရွယ်ရောက်စဖြစ်နေတယ်အဲ့တော့ပင်ဆာလတ်စန္ဒီမင်းသမီးရဲ့ချောပုံလှပုံတွေကိုနော်အချောလှတွေကိုတချင်းရည်တတ်တဲ့လူတွေခေါ်မယ်ခေါ်ပြီးတဲ့အခါကျတော့ဒီမင်းသမီးလေးကဘလောက်ချောတယ်ဆိုတာကို တချင်းတပုတ်ရေးခိုင်းမယ်ပေါ့နော်အဲ့ဒီတချင်းရေးပြီးတော့တချင်းဆိုတတ်တဲ့လူတွေကိုဒီတချင်းကိုဆိုခိုင်းဆိုခိုင်းပြီးနိုင်ငံအနှံ့သူ့နိုင်ငံနဲ့မကဘူးတခြားနိုင်ငံအထွေးသဖြင့်မိတိလာနိုင်ငံမိတိလာမျိုးထီအောင်သွားပြီးတော့တချင်းဆိုအားလုံးဟာဘာတချင်းလဲမသိဘူးမမမိုးတချင်းလို့ဟောပြလားမသိပါဘူးမေဘရဏီတချင်းလားမသိဘူး အဲ့ဒီတချင်းမျိုးရေးပြီးတော့ဖြန့်ပြီးဟုတ်တာလေတော့ဒါလည်းနေပြီးရတခုပဲเนาะအဲ့တချင်းဆိုတဲ့လူတွေကလည်းဆိုနောက်ဆုံးမှာဘယ်လောက်ထိအောင်စီမံနှုံးဆိုရင်ညအခါမှာတချင်းဆိုတဲ့လူတွေကတစ်ပင်ပေါ်တက်ဆိုငှက်တွေကိုဖမ်းလက်ဘင်းကိုခြူလေးတွေဆွဲပေးတာဟာကောင်းငင်ရံကနတ်တွေကပါဆိုးနေတယ်ဆိုတဲ့အထိပ္ပယ်မျိုး ပိဇာလဆန်နီနတ်သမီးဟာဘလောက်ချောတယ်ဆိုတဲ့အကြောင်းကိုဖွဲ့ထားတဲ့တခြင်းကိုနိုင်ငံအနှံ့ပြတ်တော့အောင်ဆိုခိုင်းပြီ
အတော်ပြန့်ပြီးတော့လူတိုင်းကစိတ်ဝင်စားလာတဲ့အချိန်ခါမှာမပါလို့တော့ဆိုမေဒီလာမျိုးလည်းရောက်သွားပြီဒီတစ်ချင်းနေရာနောက်ဆုံးမှာနောက်တစ်ချင်းတစ်ဘုတ်ကိုထပ်ဆက်တယ်ဒါတော့ချောတဲ့လှတဲ့ပင်စလားစံဒီနတ်သမီးဟာဒီအေကရိပယင်းနဲ့တာထိုက်တန်နေပေါ့ဂျန်နဲ့တရားတော်မင်းတွေကစုရင်းဒီပြမရာမင်းကြီးရဲ့လက်အောက်ရောက်သွားပြီ วิริยะบิญญีก็တော့ตถิตนันเนี่ยตัวอ่ะตีตะสัญญาနိုင်တယ်အဲ့ဒီလိုဘယင်းမျိုးเนี่ยသာထိုက်တန်နေဆိုတာသိကြလောက်အောင်ရေးပြီးတော့วิริยะบิญญีစီကိုစီယုံကြီးလုတ်ပြန်တယ်တခြင်းဆိုတဲ့လူတွေကဒီပင်စလဆန်นี่မင်းသမီးလေးเนี่ยวิริยะบิญญีเนี่ยအမတမ်းလိုက်ဖက်တယ်ဆိုတဲ့အကြောင်းကိုဆိုတော့ဟုတ်ဘယင်းကြီးอ่ะစိတ်ဝင်စားသွားတာ ဒါစိတ်ဝင်စားမှာပေါ့เนาะအသက်က66ရှိပြီဟိုက76နှစ်စိတ်ဝင်စားရောပေါ့အဲ့ကြတော့အလွန်စိတ်ဝင်စားတော့တဲ့ခါကုန်းတရီကနေတဆင့်ထောက်လန်းရေးတမန်တော်တွေကနေတဆင့်ဝိရိယဘုရင်ကြီးကတော့ပင်စလဆန်ကြီးအကြောင်းကြားပြီးတော့အယူမူဖြစ်နေပြီဆိုတဲ့အခါမှာဟုတ်ပြီအဲ့တော့ရွှေလန်းငွေလန်းနှစ်ပြည်တော်က ဖောက်ဖို့ရအတွက်စကားပြောကြွန့်ကျင်တဲ့ကေဝုပုံနာကြီးကိုဝိရိယဘုရင်ကြီးစီဆေလွတ်လိုက်တာပဲဒီကအရောเนาะဝိရိယဘုရင်ကြီးစီဆေလွတ်မယ်ပေါ့အဲ့ဒီလိုသူကြံစီထားတဲ့အတိုင်ဘုရင်ကြီးကလက်ခံလိုက်တဲ့အခါမှာနောက်ဆုံးမှာဝိရိယဘုရင်ကြီးစီကေဝုပုံနာကြီးကိုယ်တိုင်သွားတယ်သရင်ပို့တယ် လာပြီးတော့စိတ်ဆက်ကြောင်းလန်းနေပေါ့နော်ဘုရင်တွေကလည်းအမတန်သဘောကျတာဟုတ်ရွှေလန်းငွေလန်းဖောက်တဲ့အနေနဲ့ဆုနေဒီပြမရမင်းကြီးကသူ့လက်အောက်မရောက်တဲ့ဝိရိယဘုရင်ကြီးကိုဂုံပြုတဲ့အနေနဲ့သမီးတော်နဲ့လက်ဆက်ပေးမယ်အဲ့တော့ဝိရိယဘုရင်ကြီးနဲ့နေ့ရက်ချင်းချက်ဖို့စကားပြောဆိုဖို့ကေဝုပုံနာကြီးကလာပါတယ်ဆိုတော့သတင်းပေးလိုက်တယ် တရားပညာကြီးကသဘောတွေကျနော်အဲ့သဘောတွေကျကေဝုပုံနာကြီးရောက်လာတဲ့အခါမှာဒီသတင်းကိုကေဝုပုံနာကြီးလာတော့မယ်ဆိုတဲ့သတင်းကြားလိုက်တဲ့အခါမောဟသရပညာရှိကဘာတွေမဟုတ်တယ်လို့လုံးကြအောင်မလဲဘာတွေမဟုတ်တယ်လုံးကြအောင်မလဲဒီပုံနာကြီးကေဝုပုံနာဆိုတာလူကောင်းမဟုတ်ဘူး သူပဲဒုက္ခပေးနေတာတို့မျိုးရဲ့အနေထားတွေကိုမသိအောင်သူလာလို့ရှင်တော့ငါစီမံမဲပဲဆိုပြီးတော့ကေဝုပုံနာကြီးမျိုးတကားကဝင်ပြီးဘယင်းနန်းတော်သွားတဲ့လမ်းဘယင်းနန်းတော်ကနေပြီးတော့မောသရပညာရှိအိမ်ကိုသွားတဲ့လမ်းဘေးကဖြားတွေအကုန်လုံးပတ်ပြီးတော့ပကြီးတွေနဲ့အကုန်လုံးဆွဲပြီးသူလာမဲ့လမ်းကိုဟိုဂုံပြူတဲ့ကော်စောနီခင်းတဲ့လူပေါ့ နော်ကွန်ပျူတာလမ်းပမာဆင်းရင်ထားပြီးတော့အမှန်ကတော့သူ့မြို့တဲကိုအနေထားတွေမမြင်အောင်လုပ်တာအဲ့တော့ကေဥပုံနာကြီးရောက်လာတဲ့ဆိုရင်မျိုးပေါက်ကနေပြီးတော့ဘုရင်နန်းတော်ထီအောင်ဘေးကကာယံထားတဲ့လမ်းမအနေခေါ်ဆောင်လာခဲ့တယ်ကေဥပုံနာကြီးကတော့ဟောငါ့ကိုကြီးကြီးခန်းခန်းနန်းနန်းငါရှောက်တဲ့လမ်းတော်မှာပြင်းစင်ထားတာပါလားဘေးကနေကြုံမဲ့ဆိုရမဲ့လူတွေနဲ့ အဲ့လိုပြင်ဆင်ထားတော့သူကသဘောတွေကျပြီးနန်းတော်ရောက်နန်းတော်ရောက်ပြီးတော့ဘုရင်ကြီးကလည်းသဘောကျကေဥပုံနာကြီးကသူလာခဲ့တဲ့အကြောင်းကိုပြောတယ်ရှင်မင်းကြီးတဲ့ကျွန်တော်မျိုးတို့ဘုရင်ကြီးဟာတရားတော်သောမင်းတွေကိုသိမ့်ပိုက်အားလုံးဟာလက်အောက်ခံဖြစ်တော်လဲသင်မင်းကြီးတပါးသာလင်ဘုန်းကံပါရမီရှိတဲ့ မင်းကြီးဖြစ်တယ်ပေါ့ဒါကြောင့်မို့ကျွန်တော်တို့နှစ်ပြည်တော်တပြည်တပြည်ရွှေလန်းငွေလန်းဖောက်ဖို့အတွက်ကျွန်တော်တို့ဘုရင်ကြီးကနေကျွန်တော်မျိုးတို့ဘုရင်ကြီးကနေပြီးသမီးတော်ကိုတက်ဆောင်ပန္နာဖြင့်ပြည့်စက်ခြင်းလို့တင်မင်းကြီးကိုစီကိုလွှတ်လိုက်တာပါသဘောတွေကိုကြားတယ်အဲ့ဒါအဲ့ဒီအတွက်ကျွန်တော်ကိုကြွတင်ပြီးတော့လွှတ်လိုက်တာဖြစ်ပါတယ်ဆိုတော့ဝိရိယဘုရင်ကြီးက
Okay, Mahodara ne tui lai pao, yen tui lai pao, Mahodara si tua lai pao. So, Mahodara aro, di lu yau jiu nga ma dui jen mo. Ma dui jen na tu ba lau ta rao so. Tu e ngô, tu e de kere nga luen chanare jina ni tau ta. Thay ri ane ya ma si hao gong nung nao che ri ne, gong nung leen chan ta re, nao che so ri leen chan ta. Pire ka tu du ri go ma ta re. Tuha Toba Asiku Satalu Padunema Ekhanzagabio Nanyem Shivupo Chama Yidre Anayurepo Tuluri Matare Vodra Engaleve Wemoya Dre Tagaboga Tagamodia Konamotia Shire Tamochin Tamochin Chad I do Luria Gono Asauni gong cha ta vi tu ma tha re. Keo pao na jiya. Mahathara apjanya si ne tui chan lu piyo re kha ma. Padma moga du riya. Pao na tu ru piyo. Hua. Eh ni re. Atama piu ne titi wen. Tu khan ngau ngau piyo cha. Tutiya mo yao to le ve. Ve ma le su. Sakama piyo ne titi toa. Ere lu ne tu ha. Talalo ngau khan ya vi ro. Mahathara eh yao to le. Mahathara guro miyemi. Miyeneka. Mahathara ka saka piyo me lo lai dee chen jaro. Tu lu riya da re. Shenta ma piyo ne ma piyo ne. Se tau ta ra ma piyo ne. Ero. Tu gu. Saka piyo ma lu gu ma shiu. Thayndiya niya le ma piyo. Thayndiya niya ma piyo ne. Diyao ka miyasa piya piya re. Diyao ka miya kong lo piya re. Diyao ka dirao ngu ko piya re. Ero tu gu piyo piya cha ra po. Nau sao cha ra. Tu anang li tra lai dea ne o lai dea. Tu ru piyo su ra valu piyo ra rong su. Diyao ka dhau ne nao jau piang ane yai cha ne. Diyao ka li go sui. Maung to. Ero lu ne. Tu ha asyate kwe jo ne mohadra in dwara ka. Ek ha me lu mishiwe ne maung to ta khan le ya re po. Maung to ta khan le ya re. Piyin ji ya ra mohadra ne sui nui bhi ra shui lang wui lang pao me. Chin ni ji ya ra aam yin min pshita ma ve do se gu yin ni re. E mohadra inga nyasi miya na piyat bhi ra. Piyin ji si piyat bhi kha za huwe ne ka. Siya ji ke u da po na. Bene le, taro mao ne, simji gaya la. Mahathara Apjanyasi sura, Apjanyasi luta sura, ato ko yaisa chanjo de luwe. Hoti badi le, tandama bibi sakama piyota fure, a luwe. Along yaisa de, paluta ye ma, temenyi ya, Apjanyasi, fye khandhara go. Ani che ma. Mahathara Apjanyasi abjiti u piyolai. Piyolai piyanyiya senzare. Mahathara ka imitangma lima panna de lupshite. Saka piyolai imitang kaune. Tugu achaundakhu si lupshile me. Ekhaan viro chojo dada saka me piyolai achaundakhu si lupshile me. Piyanyiya senzare. Achaundakhu si lupshile me. Tulare aloha leimbo nyavu leza khosambiro turu letwin yaute kama tapsha nyensebu dhilu asima ne lara pshikong pshanay nepo. Pienyi aru senza tandiyari vwendoare mohadra ka chichi bibiu lemakha musure ka jaro. Tuha long kembare mohadra ha long kembare pienyasi pshita. Kewo pao na jiye sakao lema ka na tuha chatakhu miyan lobe pshima vendu senza ni re chai ma. Dina ka aru pokuta aru kameina aru dewaina sure majili yao ka khasa wenla. Wenla re ka jo chomjo re ku. Danyi piji sura ni piyamara siga ni piro kewo pao na ji yao la re. Shilang wila ne tangen tamangen. Tami kanya sattabho sore asize ne tu yao nira. Tenaka bongna ji, tenaka amaji pyanya si ji. Diha paludvoya le. No? Paludvoya le me le da. Ha shemi ji,
ကိုစီရောက်လာတဲ့အချက်တည်းရေးဆိုတာမောင်းမထုတ်ကောင်းဘူးဒါတကယ်မင်္ဂလာပဲတရားတော်သောမင်းကြီးဟာစုရဏိပြောတာမင်းကြီးရဲ့လက်အောက်ကိုရောက်သွားတယ်တေမင်းကြီးတပါးပဲကျန်တော့တယ်ဒါကြောင့်ဘုနှစ်ပြည်တော်ရွှေလန်းဝေလန်ဖောက်ဖို့လုပ်တာဟာဒါသိကောင်းတာပေါ့လက်ခံရမှာပေါ့ပြင်းကြီးကတော့ကြောက်ကျန်တဲ့ပညာရှိတွေမေးပြန်တော့လည်းပဲအာလက်တာခံလိုက်ပါလက်တာခံလိုက်ပါဒါအလွန်ကောင်းတဲ့လက်လက်ပ
ပြောပြဘာမှမစင်တာဘူးသူတို့ကအဲ့လိုပြောလိုက်တဲ့အခါမှာသူတို့ပြောပြီးတော့ပညာထိုင်နေတဲ့အချိန်စကားဝိုင်းမှာပြောပြီးပြီးတော့တဲ့အချိန်လေးမှာမောဒရာပညာရှိရောက်လာတယ်အခါသာဝင်အခါသာဝင်တဲ့အခါကျတော့မောဒရာပညာရှိကို သူတို့တေနကအမကြီးတွေပညာရှိအမကြီးတွေရဲ့ဒီကိစ္စနဲ့ပတ်သက်ပြီးစင်ရင်သုံးသပ်မှုတွေကိုဘုရင်ကြီးကိုယ်တိုင်ကပါသဘောကျတာဒါလက်ခံတဲ့နယ်တို့နှစ်ပြည်တော်ရွှေလန်းငွေလန်းတန်ငင်းတမန်ကင်ဖောက်ပြီးတော့နှစ်ပြည်တော်ချစ်ကြည်ရေးသမီးကညာဆက်စားတယ်ဆိုတာရှေခေတ်ကလုံးလေးလှုပ်ထားရှိတယ်ပေါ့ဒါလက်ခံရမယ်လို့ဘုရင်ကြီးကသဘောကျပြီးတော့ သူကိုယ်တိုင်လက်ခံထားတဲ့အကြောင်းသို့သောမောဒရာပညာရှိရဲ့ဆန္ဒကိုသူကမောဒရာရောက်လာတဲ့အခါမှာမေးလိုက်တယ်ဆန္ဒဟိကောဝဘဟိဧကဝဗတိသမေတိယေပန္နိတာဥဒ္ဓမဘူရိပတ္တာယာနာအာယနာအထဝပိဌာနမောဒရာတွံပိမတိန်ကရောဟိကဲမောဒရာမင်းရဲ့ထင်မြင်ချက်ပြောပါဦးနဲ့ထင်မြင်ချက်ပြောပါဦးနဲ့ ကေဘုနာမကြီးကတော့အခုလိုလာပြီးတော့သမိကညာဆက်သမဲ့အရေးကိုလာပြီးတော့စိတ်ဆက်ဆွေးနွေးနေတယ်တို့ဟာအဲ့ဒီစုရဏီပြမရမင်းကြီးရဲ့ပင်ဆာလနိုင်ငံကိုသွားတဲ့မသွားတဲ့လိုက်တဲ့မလိုက်တဲ့ငါသားမင်းဘယ်လိုထင်းတယ်လဲမောဒရာကိုမေးတာသူတို့ကတော့သွားတဲ့နယ်လို့ယူဆကြတယ်ပညာရှိကြီးတွေကလည်းသွားတဲ့နယ်လို့အားလုံးကယူဆတယ် ဒီလိုလက်မျိုးကိုမပယ်သင့်ဘူးပေါ့နော်ဒါလက်ကောင်းမယ်မပယ်သင့်ဘူးလက်မလို့စိန်နေပေါ့အခွင့်ကောင်းလက်မလို့စိန်နေဆိုပြောကြတယ်အဲ့ဒါလို့မောဒရာကိုမေးလိုက်တဲ့အခါကျတော့မောဒရာဘာပြောတော့ဆိုစာနာတိခောရာဇမဟာနုဘောမဟာဘလောဆုလနီပြမတ်တော်ရှင်မင်းကြီးသိတယ်မို့လားဆုလနီပြမတ်ဆိုတာ အလွန်ကိုအင်အားကြီးမားတဲ့စစ်တပ်ကြီးကိုပိုင်ထားတဲ့ပုဂ္ဂိုလ်တဲ့ဟောအလွန်အင်အားကြီးမားတယ်တရားတော်သောမင်းတွေကိုသိမ့်ပိုက်ထားတော့တကူးကြီးထွားတဲ့ဆုရဏီပြမတ်မင်းဖြစ်တယ်ရာဇာစတန်အိသတိမရဏတံမိခံဟေတာဩကာစရိနာလို့တော့အဲ့ဒီဆုရဏီပြမတ်ကြီးကအင်အားအလွန်ကြီးတဲ့ဆုရဏီပြမတ်မင်းက သမင်းကြီးကိုရွှေလန်းငွေလန်းဖောက်တဲ့ဆိုတာဖြစ်နိုင်မှာမလားတဲ့ခေါ်ပြီးတော့တတ်မလို့သာကြံစီတာဖြစ်ပါတယ်။ဘာနဲ့အလားသဏ္ဍာန်တူတုံးဆိုလို့ရှင်တဲ့သမင်နဲ့မြားပြီးတော့သမင်ကိုမုတ်ဆိုးကလှန်နဲ့ထိုးသက်တယ်လို့နော်ပိစာရဆန္ဒီဆိုတဲ့တဲ့သမင်မာလေးကိုပြထားပြီးတော့အဲ့ဒီတဲ့သမင်မာလေးကိုသဘောကျလို့သွားလို့ရှင်တော့အလွန်မိုက်တဲ့သမင်ဘူကြီးတို့လှန်ချက်မိပြီးသေးမှာပဲ အဲ့ဒါတပ်ဖို့ခေါ်တာနော်တပ်ဖို့ခေါ်တာပဲမိကံယထာဩကစရိနလုတော်တကယ်ကိုတဲ့သမင်နဲ့ထောင်ပြီးတော့သမင်မသမင်ကိုဖမ်းလို့ရှိကြတယ်မုတ်ဆိုးတွေကအဲ့ဒါလိုပဲသမင်ကြီးကိုထောင်ပြီးတော့ဖမ်းတာအဟုတ်မထင်နဲ့ ယထာပိမေသောပလိတံဝင်ကမန္တေနသာတိတံအာမခေတောနသနာတိမေသောမရဏမတ္တနောငမြချိတ်မှာအစာထဲ့ထားပြီးတော့ငမြချိတ်ချလိုက်တဲ့အခါမှာအစာမမောတဲ့ငါးဟာငစားကူတာမက်ပြီးငမြချိတ်ကိုမမြင်သလိုအာစုပြီးတော့သိခန်းသလိုတင်မကြီးသွားရင်သိမှာပဲနော်ငါးမိုက်ဟာငမြချိတ်အာကောင်ချိတ်ပြီးတော့သိသလို
Pisala Sandi Sureng as Ali and Miavira Diminu Kora. The gay be mum hopu. The gay Sri Langu Lam Popu Mopu. Ewa me what do on Raza, Sulania that titera, Kama Kato Nasa Nati, Missoa Marana Matano. Naha Nasahuda Memoviro. Namiajiku, Mamiene, Alube, Temeniha, Sulani Vimini, Tamigu, Mamobi, Tome Solosin, Tokayalime, Tokayalime. The Sikisati Pinsala, Kiba Matan, Sahedadi, Migan, Panta, Nubadan, Mahandan, Bea Midadi, Masemazavene, Pinsala, Nanga, Tome Suye, Temeni. ကိုဘွားကိုစွန့်ထွက်ရတော့မယ်မစင်မကျင်နဲ့တဲသမင်းကိုအစစ်ထင်ပြီးတော့သွားပြီးတဲသမင်းနာချင်းကမိလို့ရှိရင်အဲ့ဒီသမင်းဟာမုတ်ဆိုးရဲ့လမ်းရက်ထိပ်ပြီးသေးပေးကိုတင့်လာကြည့်ပဲဖြစ်တယ်တင့်မင်းကြီးမှလည်းကြီးမာတော့ဘေးရတယ်ရောက်ရှိလာလိုက်မယ်လို့ဘေးရင်ကြီးကိုခန့်နှိမ့်နေပြောလိုက်တာနော်ဘေးရင်ကြီးကိုသမင်းမိုက်နဲ့ ငါမိုက်နဲ့ဥပမာပေးပြီးတော့ဘီရင်ကြီးကိုခန့်နှိမ့်နေပြောလိုက်တဲ့အခါကျတော့ဘီရင်ကြီးကစိတ်ဆိုးတာပေါ့တဲဒီကောင်းနော်တလောက်သူ့ကိုပြောရမလားပေါ့စိတ်ဆိုးတယ်စိတ်ဆိုးပြီးတော့ဘာလုပ်တော့ဆိုရင်နေစမ်းမအောင်မင်းကတော်သာထွန်းထုံးအကြောင်းသာသိတာနော်ဒီလိုမင်းရေးဆိုးရေးရွှေလန်းဝင်လန်းဖောက်တဲ့သမီးကညာဆက်တဲ့ဆိုတဲ့အကြောင်းနေမင်းပဲကြားဘူးမှာတော့ မင်းကတော့အကောင်အလကားကောင်းနေဆိုပြီးညကမင်းငေါ့ပြီးဒီကောင်လဲပင်ဆွဲပြီးတော့မောင်းထုတ်ကြတာဆိုပြီးအမိတ်ပေးတယ်တော်တော်မောသရာပညာရှိကရုပ်တရည်ဘယင်းနာလေးကနေထပြန်သွားတယ်သူ့မှာမောင်းထုတ်မဲ့လူလေးတယောက်မှမရှိဘူးဘာလို့လို့ဆိုလူတွေကသူ့လူတွေကြီးပဲကုန်လို့အဲ့ဒီအခြေအနေမျိုးရောက်သွားတာစဉ်းစားကြည့်လေအဲ့တော့အသိပညာရှိသူနဲ့မရှိသူဟာ အလုံးကွဲပြားချမ်းသာတယ်ဒါကြောင့်မို့လို့ပညာရှိဆိုတာဟာအရှိကိုမျှော်တာအခုလီးစဲလောက်ကြံတာတွေကိုလက်မခံဘူးကြံတဲ့ပုံကိုတွေကတော့တကယ်ကိုဟိုအဟုတ်ထင်ပြီးတော့လက်ခံပြီးဒုက္ခရောက်ကြတာပေါ့နော်အဲ့ဒီအကြောင်းတွေကိုမောဟဒရာပညာရှိကဘီရင်ကြီးကိုနင့်နင့်နန်နန်ပြောဆိုပြီးသူ့ထပြန်ခဲ့တယ်တိုးတော့ဘီရင်ကြီးက ခါတိုင်းလိုမောဟဒရာပညာရှိကိုအမိန့်ထုတ်ပြီးတော့ဖန်ခိုင်းတာတော့မလုပ်ဘူး။ဘာကြောင့်လို့ဆိုရင်သူ့ရဲ့ဒုက္ခဒုက္ခတွေကိုမောဟဒရာပညာရှိကကယ်ထားတာတွေကလည်းများတယ်။တိုင်းပြည်ကိုလည်းအားလုံးစီမံနေတာမောဟဒရာဖြစ်နေသည့်အတွက်ကြောင့်သူဟာဘယင်းသာဖြစ်တော်လည်းပဲသူချေသူ့လည်းမဟုတ်တော့ဘူး။ဒါကြောင့်မို့ဖန်လို့ဆိုတဲ့အမိန့်ကိုမထုတ်တော့ဘူး။မောဟဒရာပညာရှိကသူ့အိမ်သူပြန်သွားခဲ့တ
ปัญญาตั้วเมตะเกเกลุกเข่เลยพอเอ้ทีเนี่ยมาปัญญาရှိသူเนี่ยမရှိသူဟာအလုံးကွဲပြားခြားနာတယ်ပညာရှိဟာအနာဂတ်ဘေးကိုကြိုတင်ပြီးတော့မြင်ပြီးကြိုတင်ပြီးစမှုနဲ့ပြုလုပ်လို့ရှိတယ်ပညာမဲ့များကြတော့မျက်စိလေးမျက်တောင်လေးတစ်စုံလောက်တွင်ကြည့်ပြီးတော့ရုံလွယ်တယ်ဘေးရန်အနေကိုအနေမှမသိဘူးအဲ့ဒါနဲ့ဒုက္ခရောက်ကြတယ်ဆိုတာကို တောင်းဝေကဖြစ်ပွားအောင်တတိထားကြပြီးတော့မိမိတို့ကိုယ်တိုင်လည်းအရာခတ်သိန်းကိုအယုံမလွယ်ကြဘဲနဲ့အသိပညာနဲ့ဆင်ញင်စဉ်းစားပြီးအရာခတ်သိန်းမှာဆောင်ရွက်ကြမှာဖြစ်တယ်ဆိုတာတတိထားပြီးပညာပြန့်ပွားအောင်ရရှိအောင်ကြိုးစားဆောင်ရွက်နိုင်ကြပါစေကုန်တည်း มิตรปู่อย่างตัตวะมะสวาตัตวะมะสวาปิยังกวาปิยังกวาฉันทาจะบาสิฉันทาจะบาสิตัตวะมะสวาตัตวะมะสวาปิยังกวาปิยังกวาฉันทาจะบาสิฉันทาจะบาสิมิตรเยจังมิตรเยจังตองอาภังตองอาภัง จะบาสิ มิจฉัญจะบาสิ มิตรเยจัง มิตรเยจัง ตรง
ngāpṣaṁ Ngāpṣaṁ Yīnyāṁ jābāsī Yīnyāṁ jābāsī Tēsī jāmā Tēsī jāmā Sīchāntā Sīchāntā Lūyā sāntā pīvāsī Lūyā sāntā pīvāsī Tēsī jāmā Tēsī jāmā Sīchāntā Sīchāntā Lūyā sāntā pīvāsī Lūyā sāntā pīvāsī Pōlāntā tukhā pīngasā Mītā pōnī indu tīngamā Manodhara dita vidam bhavayandu dugandaka Mitta bhone indu dingema Subhampu abhidadahu yam yupavim vilamini yam nishayum bhamsu yajinya Tavidam jime odon nonsom yasa tatvadui Manodhara dimi mepshusin ichilindi yezim jitin sinalodi udoji ayni twinai Dukha bhingasa sintavra imya jita daya pulan chanda dukha dihuta kumudra jabanudi Ponglanda vanta shwemyu omong lulie jinyu vajyong pupwenya gondi pshive Dukha naka liyao lita yoshe timyam piti dihuta jananudi Bawayan dukong swamadvi jainlai yuini japasi gondati Aadu ညညဆင်းရဲခြင်းပါပြီလို့အပ်သည့်အထုဓမ္မသဘင်တရားပွဲနှင့်ဆက်လင်း၍လူသားမှုကိစ္စများဆောင်ရွက်ကြရန်ဖြစ်ပါသည်ဆရာတော်ဖျားကြီးတန်အဆက်စွာလူသားနိုင်ရန်အတွက်ဆရာတော်ဖျားကြီးကပ္ပယကာရကအဖြစ်ဦးအောင်ထေးမှဆောင်ရွက်ပေးပါရန်ကြေးစွာစွာပန်ကြပါ ဒီညတရားဝဲမတ်တီလူရှင်များပြကြသောဥစည်းနောရတနှင့်ဥရတမီတို့အားမှုထား၍ဒေါ်အေးမှုသမီးကိုမင်းတန်းထော့မာယုမွန်ဆိုးသမီးဒေါက်တာအီမွန်ဆိုးမြေမတ်တော်ဟိတာမိသားစုမန္တလေးမြို့မှတင်ကန်းနှင့်ဓမ္မပူဇာအလှူဒါန်ငွေ 30,000 ကျပ်လျော်ဖြစ်ပါ ဥစည်းနောရတနှင့်ဥရတမီတို့အားမှုထား၍ကိုမင်းတန်းထော့မာယုမွန်ဆိုးသမီးမတ်တော်ဟေတာမိသားစုမန္တလေးမြို့မှတင်ကန်းနှင့်ဓမ္မပူဇာလူတော်ဝင်၅သိန်းကျပ်လျော်ဖြစ်ပါလိမ့်မယ်။
ตะไลอยู่อุสิณรัตตาเนี่ยอุราตามิโตอาหมุทาอยู่อุเทมิยตออีตันตาโกโกโมโซวินมัมเมมะคินตองคอมพิวเตอร์มงยวามิตาสุมาธรรมปูชาหลุดงวยตะไทหลุดันสักกันไปครับ ละเยดออเอจีมาอุเตนออมิตาสุมัตตะลีนวมะธรรมปูชาหมวยตะไถงเอเอวีมิตาสุมาธรรมปูชาหลุดองค์หมวยตะไถงเจอุตองเลยดอนุนุยียังกงยุมาธรรมปูชาหลุดองค์หมวยตะไถงเจเนอะเมียกองหมู่สุสุปองเสไถงเจอาโหมโยเสมาหลุดันไปบายาဖြစ်ပါတယ် ရနေ့ညလူတန်းရသောကောင်းမှုအစုစုတို့အတွက်30တပုံကျင်လေကုန်သောလူနက်ပြန်မှာဝိနည်းတတ္တဝပေါင်းတို့အားကုသိုလ်အမြကိုစီရစီကြသည့်အလုံးအားရေစက်သွန်းချဝေမြလိုသည့်ဖြစ်ပါ၍ရေစက်ချတရားဟောကြားချီးမိတ်တော်မူပါယံခြေစောသုံးခရရုပ်တိစွာလျှောက်ထားအပ်ပါသည်ဗျာအာနုဆွေချာရှင်ဖေယ ธรรมอติญญังธรรมอติญญังยาสีมะตาเนยาสีมะตาเนยนิพพานฉันตาโกนิพพานฉันตาโกยะมอปุไนบาตวาจะยะมอปุไนบาตวาจะธรรมอติญญังธรรมอติญญังยาสีเจยังยาสีเจยังสีตัญญะเลยสีตัญญะเลยธรรมตะเวธรรมตะเวชินจิมปา ธรรมดาเวธรรมดาเวชินจิมปาชินจิมปาสุโลจะอยู่สุโลจะอยู่ธรรมดาดานาธรรมดานาธรรมดานาเตยอลุรโกเตยอลุรโกเวลุจะบากุอิเวลุจะบากุอิเตยอโรเมกุเตยอโรเมกุยุติลิเมสวายุติลิเมสวาธรรมดาดาธรรมดาดาอายุทาเลยอายุทาเลยอาจา จะบากุอิจะบากุอิเตยอโรเมกุเตยอโรเมกุตัตตะวะวุฑฑุตัตตะวะวุฑฑุอสุสุโรภิอสุสุโรภิปูโซจะบากุอิปูโซจะบากุอิยะนิยะคุยะนิยะคุอาทุปิโลจายะตออาทุปิโลจายะตอเตยอหอยะจินเตยอหอยะจินธรรมะเทศนาธรรมะเทศนาเตยานายะ ธรรมะเทศนาเตยานายะจินเตยานายะจินธรรมะตวนาธรรมะภาวนาเตยาโดโกเตยาโดโกเอลุยะจินเอลุยะจินธรรมะดานะธรรมะดานะเตยาโดโกเตยาโดโกปูโซยะจินปูโซยะจินธรรมะปูชาธรรมะปูชาคุโตสีระนาคุโตสีระนาชาวยาโดติชาวยาโดติทุกขขะเตทุกขขะเต Chau nye yama Nyanipa'i
ဒီလေးသနေဆောင်ဩဒါပစာယိနောစတ္တရောဓမ္မဝတ္တန္တိအာယုဝန္နောဒုက္ခံပလံ ဤရေစုနေပြရပါဘုရားရှင်မြတ်ဗျာ